Piacere che yogi prosimia a lo Ini atau nasa tahunnya selaba nasa ne kuya. Tahu dong ya sese ma kune tenjo labini. Pura wara masui tenjo labini ya tu cara netni pono. Biasa biasa guru mnyaji waduh itu nggak kalah balau. Biar mandi ya rogu. Kau nih dan nabi mah hoja biar nama. Tingkatan nego lubi go sen dan di bono, adinya go kumbi dan di lubi on lebe mama babu, bido dihandang aromia, kidoa bido, dila tamari bienya, tadana bian buaya, bian buaya jamu lebe, sejai lo unai de di lubi on le, mama bio mama bono, aja. Adi bienya, Kujin dila ido tamadi kore yari go pipi zong zire ni dinima. Dia chicken bro zemiani nelebe. Ubo dren dila miago kan yu saudi bido. Tamari go tu dang binya go biya tiam wang no bido nyen nyen ya. Lum yau ya pide neben go yibman bido. Joza adome soyin Ya sahide ari adurogomya, shaulan ya bide mezima bribra lambu, shaulan bido, kana kian bide neibangu, shaushima mambabe, amari go tu dong, pinya go pian puang, tijan jugo puamya akau me durogomya andine, kaege, wazige, nogen sure. Kandong bade ga daba bado kane make ne bidwe shi me suyi tu bidwe ji piao si po o kada kro ju ne yi nya pya pya kro ja ma su O kada o kada kada o kada ta ye ga Tadi Resten menogan iga doma melo marode Yau bazi sejunga petena tudia tadia teje ne teje toje ya ya irna ya irna Tenga yena yena nia doma yugo yu wadi kalia mia meso ngoye iko wudo kumyo mesho roba bayi sivya Dia dia dangga yirnam yendong ba doa trayo jule somo yue shiko buzo pumyo mansyo Rola jaya do benama kudugan sidena. Trenegong domba nidegoa. Inga shiba shido dila romyendugo. Hanyu
Saudiladan yudhadila kudugan sedana. Iya musyidho tanggada syidumnya dawai mayuwe. Lubwe wudu esusudugo. Seke ludan ledan diudodana kudugan sedana. Tiarogo naja ledan diudo. Damandavana bhavana kudugan sedana. Ido pong at mian mian do kutu ken sidana do jiao. Mimi do dia lo shian dong da do suru ne pie zong di da pie yue. Aso mbua nam gala nai. Kama dawa bua dawa. Deidha dawa weza dawa dihudo. Ado dia liba do i. Kinya kong ya. Chow ya nye ya pita ne bango. Limyan zuwa. Ya Lui, Ya Lui, Mien Mok Biu Lui, Nain Jia Di Pi Si. Alam Belai Subhanyang. Aham Bandi. Aham bande idra ninadaha idra ninadaha athinga damana gadam athinga damana gadam ubodatha dilam ubodatha dilam dhammaya sami Tamaya Sami Noga Gadawa Noga Gadawa Ilandita Ilandita Mibandi Mibandi Udiyampi Udiyampi Tadi yang bi, tadi yang bi, aham bandi, aham bandi, idreni nadaha, idreni nadaha, adhinga dhamena gedam, adhinga dhamena gedam. Ubodhata dilam Ubodhata dilam Namaya sami Namaya sami Nogaha gadawa Nogaha gadawa Dilandita Dilandita Me bande, me bande, ya mahavadami danvadita, ama bande, namo tathā bhagavato arahato sammāsambuddhassa. Namo Buddhaya Bhagavato Arahato Sammāsambuddhassa.
Namo Buddhasa. Ekavato. Ekavato. Namo Dhamma Buddhasa. Buddhasa. Ekavato. Namo Ekavato. Om Dandranangi Sami Sami Damandranangi Sami Dangandranangi Sami Dudiyambi Bodandranangi Sami Dudiyambi Damandranangi Sami Dudiyambi Dangandranangi Sami Dudiyambi Bodandranangi Sami Dudiyambi Damandranangi Sami Dudiyambi Dangandranangi Sami Tadiyambi Bodandranangi Sami Tadiyambi Damandranangi Sami Tadiyambi Dangandranangi Sami Tadiyambi Bodandranangi Sami Sami Tadiyambi Damandranangi Damandranangi Sami Sami Tadiyambi Tadiyambi Damandranangi Damandranangi Sami Sami Rena gamenam paribhaunam Amma Amabandi Bandi Panadi bada wiramni dega beda tamadi ami Panadi bada wiramni dega beda tamadi ami adeina dana wiramni dega beda tamadi ami Adina dana Viramni dekabren Tamadhi yami Abhyamasariya Viramni dekabedam Tamadhi yami Abhyamasariya Viramni dekabedam Tamadhi yami Mudavada Viramni dega bedam tamadhi yami Mudavada Viramni dega bedam tamadhi yami Suramireya mezabhamadadana Viramni dega bedam tamadhi yami Sura Miraya Mesa Pamada Dana Dana Viramni Piramide Kabre Kabre Tamadhi Tamadiyami Yami Vigala Bozena Viramni Kabre Tamadiyami Vigala Vigala Bozena Bozena Viramni Kabre Tamadiyami Tamadiyami Nisa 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 Ida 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 Wadida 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 Widuga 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 Tadana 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 Malaganda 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 Wilibana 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 Arena Arena Darena Mandana Arena Darena
Vibhudana dhana uiramnite ghabadan tamadiyami. Vibhudana dhana uiramnite ghabadan tamadiyami. Osa dhyena mahadhyena uiramnite ghabadan tamadiyami. Osa dhyena mahadhyena. ဒီကနေ့ဆိုရင်ဖြစ်ဘောဓဝါရထောင်တန်းစဉ်လာအနေနဲ့ကြည့်မယ်ဆိုရင်ရင်းကြောလာပြည်နေပေါ့နော်။သံဃာတော်များလည်းပဲသံဃာပါဝရဏပေါ်ရဏကိုပြုတတ်နေပေါ့လေပေါ်ရဏဆိုပိတ်ကြားတာပါပဲ။ဒေဌိနာဝါသူဒေဌိနာဝပရိသင်္ကာယဝါမြေလိုပဲဖြစ်ဖြစ်ကြားလိုပဲဖြစ်ဖြစ်ယုံမှတန်တရားရှိလိုပဲဖြစ်ဖြစ်ဝရန္တုမံအာယတမံတော်အနုကမ္မဥပါဒါယပတ္တံ ဝရန္တုပတိကရိတ္တာမိအရှင်ဘုရားတပည့်တော်ဝတနာတော်အဖြစ်အမှားတွေတွေ့မယ်ဆိုရင်ယောပေးပါဆုံးပါပေးပါဆိုပြီးတော့တန်ခပဝရဏပေါ့နော်ဒါညီညွတ်မှုကိုပြတာပြီးတော့အမှားကင်းစင်အောင်လောက်တာလူဘဝရတဲ့ပုံကိုယ်တွေအမှားကင်းတယ်ဆိုတော့ဒုံးစံမှာမရှိတာကို ဒါပေမဲ့မှားတိုင်းလည်းပဲအပြည့်ယူနေမယ်ဆိုရင်ညီညွတ်တဲ့ဖွဲ့စည်းဖြစ်မှာမဟုတ်တလို့မေတ္တာတွေပျက်စီးပြီးတော့အကုသိုလ်တွေမြာဒုစရိုက်တွေပွားပွဲရှိတာကိုဒါကြောင့်မို့ဗုဒ္ဓကနေပြီးတော့တင်ကျော်လာပြင်းနေရောက်ပြီးဆိုရင်တန်ခဘဝရဏနိဗ္ဗာန်ဆိုတော့တင်ကျော်လာပြီးရောတည်းဒါကထိန်ကာလရောက်သွားတာပေါ့လေဟွာတွင် သုံးလကာလပတ်လုံးတဏှာထဲမှာနေပြီးတော့ဝါဆိုသတင်းသုံးခဲ့တဲ့တန်ဃာတော်များစရတ္တဘိခဝေစာရိကံဘုဇနဟိတာယအထာယဒုခာယဒေဝမနောဒါနံဆိုတဲ့စကားတိုင်းပေါ့လေနေတကာသွားကြအကျိုးစီးပွားဖြစ်ထုံးဖို့တုတ္တဖို့ချမ်းသာဖို့တဲ့ဒါတော့ ဘုရားကနေပြီးတော့ရင်ညွန်လာပြနေမှာပျော်ဟောနေတဲ့စကားမျိုးပေါ့လေအခုတော်စင်းတို့အတိပိယနေအရာလေးတွေပေါ့လေဒါတော့သာသနာဆိုတာတော်တော်လေးကိုတွေးရှိဖို့ခက်ခဲပါတယ်သာသနာဆိုတာသီလရယ်တမာတိယပညာရယ်သီလဆိုတာလည်းပဲ ဉာဏ်ပညာမပါတဲ့သီလမျိုးပြောတာမဟုတ်ပါဘူးကရုဏာကိုခြင်းစာတတ်ရင်လေသီလလုံးတာပါပဲဒါပေမဲ့ကိုခြင်းစာတဲ့ပုဂ္ဂိုလ်တရားသီလလုံးယုံတဲ့ခန္ဓာဒုက္ခကြည့်ရင်ပြည်နေဗံမရောက်နိုင်ဘူးဆိုတာကိုတော့ယောဂီသူတော်အစဉ်များသိထားဖို့လိုအပ်တယ်ပညာမပါတဲ့ သူတို့သိတဲ့ဉာဏ်မပါတဲ့သီလမျိုးဟာဝိပဿနာတရားကိုပွားများအားထုတ်လို့မဖြစ်နိုင်ဘူးလေအဲဒါကြောင့်အရှိကျွန်သားတွေအနောက်ကျွန်သားတွေမြောက်ကျွန်သားတွေသူတို့ဟာလေမေတ္တာကရုဏာမုဒိတာသိပ်ပြည့်ဝတာပါပဲဒါပေမဲ့
သစ္စာလေးပါးကိုထိုးထွင်းပြီးသိနိုင်တဲ့ဆိုရင်တို့မှာမရှိဘူးတို့ရဲ့သီလလုံမှုอ่ะလေဘုရားပွင့်မှာမဟုတ်ဘူးဘုရားမပွင့်လည်းတို့ကလုံတာပဲဒါပေမဲ့လေတို့ရဲ့သီလမှာမှန်ကန်စွာသိနိုင်တဲ့ပညာမပါလေတော့ဒါကဒုက္ခပါဒါကသမုဒယပါဒါနိရောဓပါဒါမေဃပါဆိုပြီးဖွဲ့ချာသိနိုင်စွာတို့မှာမရှိဘူးသူတို့ကြကြပေါ်လေစပိုးလေးလို့ခေါ်တဲ့တောင်ကျွန်းမှာတောင်ကျွန်းကတော့တောကိုထူးခြားတဲ့နေရာတစ်ခုလို့ပြောလို့ရတာပေါ့နော်သမ္မာသမ္ဗုဒ္ဓပိစေကဗုဒ္ဓဧကသာဝကမဟာသာဝကဓာတိမကပါဘူးတဲ့စေကြဝရမင်းစေကြဝရမင်းဟာမြောက်ကျွန်းသားလည်းမရှိဘူးနောက်ကျွန်းသားလည်းမရှိဘူးအရှိကျွန်းသားလည်းမရှိဘူးစေကြဝရမင်းမှန်ရင်တောင်းကျွန်းသားပဲဖြစ်ရတာသိတ်ထူဆန့်တဲ့နေရာတစ်ခုပေါ့နော်ဟောအဲ့ဒီထက်မှမှဥစဉ်တို့ဘုဒ္ဓဘာတော်ဒုံလည်းဘောဘုရားပွင့်တဲ့ကာလနဲ့တွေ့ကြုံမှုသိခဲ့ခဲ့တဲ့ထက်မှကိုကရထားတာနော်ဒါဆိုရင်သီလရယ်သမာဓိရယ်ပညာရယ်ဆိုတဲ့သိခါသုံးချက်ကိုသာသနာဘုရားကနေပြီးတော့လိုက်နာပါကျင့်သုံးပါလွတ်အောင်လုပ်ပါဆိုပြီးတော့သိက္ခာသုံးညာကိုချမှတ်ပေးခဲ့တယ်။သီလသာသနာ၊သမာဓိသာသနာ၊ပညာသာသနာပေါ့နော်။ဒါကြောင့်မို့သာသနာနဲ့တွေးကြုံတဲ့ကာလမှာတန်ဖိုးထားဖို့သိတ်လိုအပ်တယ်။လူဆိုတဲ့ပုဂ္ဂိုလ်မှလည်းအဝိဇ္ဇာထူတဲ့တဝက်အကောင်းနဲ့ဆိုအကြောင်းနဲ့ကျိုးကိုခွဲခြားပြီးသိနိုင်တဲ့ဉာဏ်မရှိ။ဉာဏ်မရှိတော့အတ္တ၏အကြီးကျယ်သူစရာတွေကျွနွန်ကြတယ်လीသန္တရာမလीမျောလင့်ထားတာတဲ့ဆိုရတဲ့ဒုက္ခတွေကိုကြုံပြီးတော့လဲတဲ့လဲပြီးတော့မျက်နှာငယ်တဲ့ငယ်ခရတာဆရာတော်တွေပြောတဲ့စကားနဲ့ပြောရမယ်ဆိုရင်တော့တမင်လိုမဖြစ်စေနဲ့ကွာတမင်တွေဟာအစာအတွက်ပဲအသက်ရှင်နေကြတာအန်တွေတွေ့ပြီးမယ်အိုက်ဆိုင်ရင်စားစားမယ်ဒါပါပဲတံပိုးရှိတဲ့တံပေါ်တက်ပြီးတော့အစာစားရတောင်ပါတံပိုးရှိတဲ့ကြောက်တံပြရမြကိုကောက်ယူဖို့တို့ကစိတ်ကူးကိုမရှိဘူးကွာတို့ရဲ့အစာတောက်ကိုပဲမက်မောပြီးတော့စားရင်တောက်ရင်လည်းပဲအသက်သေးဆုံးသွားကြတာအေးလူတွေကလည်းပဲသိစံစိတ်မပေါက်စေနဲ့အသိပညာလေးနဲ့တော့နေထိုင်ကြအစာနဲ့မဟုတ်စားမှာပါပဲဒါပေမဲ့အစာအဓိကဆိုတာမျိုးမတွေးနဲ့အတိအဓိကအစာအဓိကဆိုရင်ဘရောမှာအစာရက်မှာမဟုတ်ဘူးဘွားတဲ့ဘွားတဲ့စားနေရတာပဲလေဒီမှာဖြစ်တာတော့မှပီတိပဲခါတဲ့ပီတိကိုစားနေရတာမျိုးအတိအအမြဲတမ်းမရနိုင်ဘူးဩကိုတက်သွားတဲ့တောင်ဟာဗြဟ္မတောင်ဖြစ်နေတယ်မြစ်တွေတော့ပေါ်တာမှန်တာပေါ့မြက်ကိုလဲစားပြမြက်ကိုလဲကောက်ဘဝကတို့တက်မဲ့လွန်မြောက်မယ်ဒီတိုင်းပါပဲတဲ့ဘဝရတဲ့ပုံကိုတို့အနေနဲ့စောင်းဝင်ရေးကိုတော့ဖြစ်စီရမှာပေါ့တဲ့အဲ့တော့မဖြစ်ဘူးလေပြမြက်နဲ့တို့တဲ့သီလသမာဓိပညာကိုလဲจิตသုံးတဲ့အဲ့လိုမျိုးသီလသမာဓိပညာကိုจิตသုံးဖို့ဆိုရင်လေတရားနဲ့တွေးမှကိုရတာတရားနဲ့မတွေ့တဲ့တွေဘလောက်ပဲစိတ်ထားကောင်းခဲ့ကောင်းခဲ့ဘလောက်ပဲသီလကိုလုံခြုံလောက်ခဲ့လောက်ခဲ့ဘလောက်ပဲဒါနာတွေကြိုးစားအားထုတ်ပြီးတော့ပြုလုပ်ခဲ့ပြုလုပ်ခဲ့သီလသမားဤပညာကျင့်သုံးနေတဲ့သာသနာနဲ့တွေးကြုံတဲ့ပုဂ္ဂိုလ်တရားလောက်ကိုတန်ဖို့မရှိဘူးဆိုတာကိုသိစေခြင်းပါတယ်ဒါမှတန်ဖို့နားလည်မှာဘူးလူဆိုတဲ့ပုဂ္ဂိုလ်ကလည်းရလွယ်ရင်လေတန်ဖို့ကထားခြင်းပါထားတာအခုစဉ်သီလအကြောင်းသမာဓိအကြောင်းပညာအကြောင်းကိုနေရာတိုင်းဟာကြားနေရတော့သိပေါ်တယ်လို့ထင်တာဟုတ်ပြမပေါ်ဘူးမပေါ်ဘူးလေးသင်ချင်းနဲ့ကပါတဲ့အနည်းဆုံးပါရမီဖြည့်ပြီးမှသီလအတန်သမာဓိအတန်ပညာအတန်ကိုကြားရတာတော့သန္တနာပကာလမှာကိုထင်ရကိုကနေပြီးတော့သီလဆောက်တည်ကြတာပဲသမာဓိပွားများကြတာပဲအပညာဆိုသူတို့မှာပေါ်မလာဘူး
လူတွေသင်တဲ့ပညာမျိုးပညာလို့ခေါ်တာမဟုတ်ဘူးအဲ့ဒါမှတ်ထားတယ်မှတ်သားတယ်သင်ညာတွေအဲ့ဒီသင်ညာနဲ့တက်သွားရင်နေဝသင်ညာနာသင်ညာရဏဘုံတော်ရောက်နိုင်တာအဲ့မဲ့ပညာဆိုတာအဲ့လိုမဟုတ်ဘူး penetration question စိတ်ပြပြီးတော့နားလဲတာဒါက suffering ဒါဒုက္ခပါဒါ cause of suffering ဒါကဒုက္ခရဲ့ဖြစ်ကြောင်းပါဆိုတော့တိဖို့ကလွယ်တဲ့ကိစ္စမဟုတ်ဘူးအခုကံကောင်းထောင်မဆောင်တဲ့ဥစ္စာတို့တွေ့နေရပြီကိုတွေ့တဲ့အရာတကူကိုတံပိုးထားပြီးတော့လွန်အောင်လုပ်ဖို့ကကိုရဲ့တောင်းဖြစ်လာတယ်သာသနာနဲ့မတွေ့ကြုံတဲ့ပုဂ္ဂိုလ်တွေစိတ်ကောင်းထားပြီးတော့ကြိုးစားခဲ့ပြီမယ်သာသနာနဲ့ကြုံတဲ့ပုဂ္ဂိုလ်တော့တံပိုးမရှိဘူးဆိုတာကိုဘုရားရှင်လေးမြေဝတ်ထင်တဲ့တွေ့ခဲ့ရတာခေါနဝါမြောက်တော်ရင်သားမှာဝါဆိုဖို့တက်သွားတဲ့အချိန်မှတင်ပဲရစီရှိမှထိတ်တိုင်းတွေ့ခဲ့တာအဲ့ဒီအကြောင်းအရာကအခုမှဖြစ်ခဲ့တာမဟုတ်ပါဘူးတဲ့ဘောဓမာဗုဒ္ဓမကွင်ခင်ကာလအချိန်ကလေးကနေပြီးတော့လောကမှာရှိခဲ့တာမြို့တွေကိုပိုင်ဆိုင်တဲ့ဘုရင်ဆိုတာအခုခေတ်မှရှိတာမဟုတ်ဘူးလေအရင်ကလည်းရှိခဲ့တာပါပဲပြင်းတပါရသားတော်သာဂရာဆိုတဲ့ပြင်းသားတော်ပေါ့လေသူကပြင်းသမီးတော်တယောက်နဲ့အိမ်ထောင်ကြမွေးလာတဲ့ကလေးတွေပြန်အောစရာပဲအားလုံး၁၁ယောက်မွေးတယ်ငယ်ဆုံးသားလေးကအင်ကူရာ80ယောက်သမီးတယောက်မွေးတာပေါ့နော်ပြင်းသားတော်ပြီးတော့ပြင်းသမီးတော်၂ယောက်ပေါင်းလို့မွေးလာတဲ့သားသမီးက17ယောက်ဘင်းသွေးသားပါပြီးသားဘင်းသွေးသားပါတဲ့ပုံကိုတွေဟာသူများရဲ့အောက်မှာနေဖို့သူတို့စိတ်ကူးကူမရှိဘူးသူအုတ်ချုပ်ွက်စိတ်ကူးရှိတာဆရာဝန်ရဲ့သားဟာဆရာဝန်သွေးပါတယ်လို့ပေါ့ဒါဂျင်းပဲလေအဲ့ဒါဥစဉ်တို့ပြောတာတော်တော်ခက်တယ်ပေါ့နော်ကန်ဒူအချိုပေးကိုအဲ့ဒါနဲ့သူတို့သားတွေအသက်တွေရလာတဲ့ကာလမှာအမွေပေးဘွားခက်တော့ခက်တာလေဘင်းဆိုတာမွေပေးဘွားလေရော့အင်းပစ္စည်းဥစ္စာပေးအောင်လည်းလုံလောက်တာမဟုတ်ဘူးဘင်းတွေကအမွေပေးပြီးဆိုရင်နိုင်ငံအောင်မွေပေးရတာများတယ်သားတွေကလည်းများတယ်သား10ယောက်သမီးက1ယောက်ကိုအဲ့ဒါနဲ့လေမထူပါဘူးဆိုပြီးတော့နေချက်ကြတာပေါ့နော်စစ်တိုက်တာနည်းနည်းလေးမဟုတ်ဘူးသူတို့တိုက်တာလေမျိုးပေါင်း6,300အဲ့ဒါကိုခွဲပြီးတော့အုပ်ချုပ်မှာသူကဆယ်ရန်ရန်တရားတွေနဲ့ခင်မီလဲနဲ့လို့သူက300ပေါ့လေသူတို့ခေတ်ကမိတာပေါ့ခင်မီတာပေါ့ဘယ်မမိရှိမလို့အာတော်ကမင်းကြီးဘုရားရဲ့ဓာတ်တော်တွေကိုယူတဲ့အချိန်ထိဆယ်ရန်တွေဆယ်ရန်တရားတွေရာလေလက်ပတ်နေတော့မယ်ကိုကမမြင်လို့သာအိုချင်ရတော့ဒီတဲ့တိုင်းမလျှံစည်းလေးနဲ့လဲပြီးတော့လောလောနေတဲ့ဆယံတရားလောက်ပဲကိုကမြင်ဘူးတာကိုသူတို့ခေတ်လဲဆယံတရားရှိတယ်ဗျအဲ့ဒါမြို့ပေါင်း6,300တဲ့မျိုးလုံးမျိုးမျက်စံမျိုးပဲတားတော်ကြီးပဲဆယောက်လေဗျအဲ့ဒါနဲ့မြို့သိတိုက်ပွဲတွေပေါ့လေအကုန်လုံးတင်ပြီးတဲ့အခါမှာသူတို့ကဝေစုခွဲတာပေါ့လေနိုင်ငံအုပ်ချုပ်ဖို့နိုင်ငံဆက်နိုင်ငံတည်ထောင်နေအကိုတွေကလည်းကိုတွေပဲဒီမလေးတရားကိုမေ့အနေရဆက်နိုင်ငံကိုခွဲထုတ်လိုက်တယ်အာနံပါတ်1ဘသူယူနံပါတ်2ဘသူယူနံပါတ်3ဘသူယူယောက်ျားလေး10ယောက်ခွဲပြီးတော့အမွေပေးတာပေါ့လေအငွေဆုံးပြတဲ့အင်ကိုတာကကျွန်တော်မပေးပါနဲ့ကျွန်တော်မလိုချင်ပါဘူးသူကခွဲထားတာ10ခုပဲရှိတာ17ယောက်အိမ်မှာကျွန်တော်မလို့ခြင်းပါဘူးကျွန်တော်ကိုစားကျွန်တော်အမကိုပဲနိုင်ငံပေးလိုက်ပါအဲဒါဆက်နိုင်ငံတော့ဆက်နိုင်ငံပေါ့နော်အင်ကိုရဘာဝန္ဒနာပါလဲဆိုတော့ကုံသေးအကိုတို့အမတို့ကျွန်တော်ဟာနိုင်ငံအုပ်ချုပ်မင်းတို့ကိုစိတ်ကူးမရှိပါဘူးကျွန်တော်ကလေကုံကြောင်းကုံွယ်ဝန္ဒနာပါတယ်ကျွန်တော်ကိုကုံကြောင်းကုံွယ်လောက်ခွင့်ပြပါဒါပေမဲ့ဘုန်းကြီးတခုတော့တောင်းပြစီကျွန်တော်ကိုအခွန်လောက်ခွင့်
ပါအာရတာဘောသူညီပဲလေသူ့မောင်ပဲလေပြီးတော့နိုင်ငံအုပ်ချုပ်မင်းလိုမဲ့လူတယောက်လေအဲ့ဒီပုဂ္ဂိုလ်ကခွင့်တောင်းတော့ရတယ်ပြီးတယ်ဒီအင်ကုရလေတော်တော်စိတ်ကောင်းရှိတဲ့ပြောရမှာဗျဘသူသင်ပေးလဲလဲမပြောတတ်ဘူးဒါလူနေနဲ့တွေးတာပေါ့နော်ဒါပေမဲ့တတ်တိနဲ့တွေးမယ်ဆိုရင်ဒါအာဒေဝနာတတ်တိကအရင်ကတည်းကပါလာတာဖြစ်တဲ့အတွက်လှုပ်တံပေးကံသိဝနာကြီးတယ် စီဝိုင်းလို့တယ်အစင်မပြည့်တဲ့လူတွေကိုလှူတာလေတန်းတာလေပေးတာကမ်းတာဒါကိုယ်တို့ရဲ့အကျိုးကိုသူသိလို့မဟုတ်တယ်လို့ကိုယ်တို့ချိုးပေးတာကိုမြင်လို့လောက်တာမဟုတ်ဘူးစိတ်ကောင်းရှိလို့ကိုလောက်တာပေးကံလူတန်းပေါ်လေအဲ့ဒါနဲ့သူ့အိမ်မှာပေါ်လေသူကစီဝိုင်းစီဝိုင်းလောက်ပြီးတော့ငွေကိုထိမ့်ပြီးတော့လေလှုပ်ဖို့တဲ့စီမံတဲ့ပုံကိုတရားသွားခိုင်းတာလားအဲ့ဒီပုံကိုတိတ်တော်တာပဲတော်လုံးတဲ့တော့သူ့ကိုလေမိမတရားနဲ့ယူပြီးပေးစားတာပေါ့လေဒီတဲ့တိုင်းပဲဗျလူကလည်းပဲအပေါ်မရှိရင်ပြောရင်မှပြောတာမျိုးအဲ့ကြောင့်ပေါ်လေးကိုခေါ်ပြီးတော့အိမ်မှာထားသိမ့်မကြပါဘူးအဲ့ဒီလူကသေးဆုံးသွားတယ်ဒါလေးတရားတော့ကျန်တာပေါ့လေ အဲ့ဒီသားကိုပဲသူရဲ့ပြင်ညာပေးပြီးတော့ခတ်မဲ့လုပ်တဲ့အချိန်လူဆိုတာအိတ်သာတိတ်ချောက်ဆရာကောင်းနေပြီးတဲ့ရာထုံးနဲ့ပတ်သက်ပြီးပြောစရာဖြစ်လာတာအဲ့ကလေးကကျုံရဲ့သားလို့ပြောမလားသူမဟုတ်ကျုံမဟုတ်လို့ပြောမလားအဖေဘက်ကကြည့်ရင်သူများအိမ်မှာလုပ်တဲ့လူကိုပြမိဘကကြည့်ရင်အကောင်းပေါ့အဲ့ဒါနဲ့ဆုံးဖြတ်ပေးလိုက်တာကတော့မိဘကကြည့်ပြီးတော့ဆုံးဖြတ်လိုက်တာကိုကျွန်မဟုတ်ဘူးဒါပေမဲ့လေသူကပြောခံလဲရတာဖြစ်တဲ့အတွက်ရှက်တာပေါ့အဲ့ဒါတနေ့တကြည့်သွားပြီးတော့သူ့သူထီထောင်ပြီးနေတာပေါ့လေဒါပေမဲ့ဆင်းရဲတာဘူးဗျအချို့သမားဘဝနဲ့ပဲနေတယ်အချို့သမားရမယ်ရရင်တော့အချို့သမားနဲ့ပဲရမှာပဲဘယ်သူလဲအိမ်ထောင်ကြပေါ့လေ သူနေတဲ့မြို့မှာတဲ့အာသရှတတိယောက်ရှိတယ်အဲ့အာသရှတတိယကသိလှူဒန်းပေးကမ်းတာပဲသူလဲကံကောင်းကျင်တော့ဒီစင်းသားလေးဟာလीအာသရှတတိယအိမ်နဲ့မလန့်မကန့်မှာသူ့အိမ်လေးရသွားတာသူကစဉ်းစားတာပေါ့ငါမလှူနိုင်ဘူးလှူနိုင်တဲ့ပုံကိုယ်တွေစီကိုအလူခံပုံကိုယ်လာရင်တော့ငါကတော့အားရပါချီရင်နဲ့လမ်းညွန်ပေးဦးမှာအဲ့ဒါနဲ့ တောင်စားတွေပြီးပြီးတော့နေတကလာတဲ့ပုံကိုယ်တွေစားစရာမဲ့တောက်စရာမဲ့ရင်သူကနေတော့အာရပါတော့ကိုတို့မတို့စားစရာမရှိဘူးလားမပူနေဘူးဩဒီမှာအာသရှတတိရှိတယ်သွားတာသွားညာလဲကိုမြောက်မြောက်ပြီးတော့လေသူကနေပြီးလမ်းညွန်ပေးတာပေါ့နော်ဒါမဲ့ဒီကောင်းကြီးကံဆိုးတယ်ပြောရမှာအသက်ကမရှိပြန်ဘူးသေသွားရဲ့ အဲ့ဒါနဲ့တနည်းအားမှာဘုံမစုံနဲ့ဖြစ်နေတာ။အော်သူ့ပိုင်တဲ့နေရာလေလေးယူစနာရှိအထက်အောက်ပေါ့နော်။တော်တော်လေးကြီးကြပ်ခန်းနာတဲ့နာသာတပါဖြစ်နေတာပေါ့လေ။အဲ့ဒီအချိန်မှာပဲအင်ကူရာဆိုတဲ့ကုန်းတဲ့ဟာကုံရောင်းကုံဝင်နဲ့ထွက်လာတာ။သူမှလှည့်စီ900၊သူရဲ့တငယ်ချင်းပုံသားလည်းလှည့်စီ900၊လှည့်စီတထောင်နဲ့ခေထွက်လာတဲ့အချိန်မှာ မျက်စိလေလမ်းမှားပြီးတော့အကန်ဒရာတဲ့ရောက်သွားရောရောက်သွားတော့အော်ဂျေစုရှိပါတယ်လीဂျေစုဘယ်မရှိနေမလို့အင်ကိုရအရင်ကသူထွက်လာတာကိုပြအဲ့ဒါကြောင့်အော်ငါဂျေစုရှင်ကိုဒုက္ခမြောက်ငါလဲကိုအုံးမှာပါလीဘိတ်မိန်ကိုမြောင်ပြပြီးတော့ပေါ့နော်ရေလိုရေပေးတယ်အိုးဘာမှမဆိုလို့တော့ကိုနော်ညာလဲနဲ့လုတ်ပေးတာ လူဆိုတော့တည်တဲ့တိုင်းပဲဗျဘာမှလုံးဆက်မလုပ်ပဲနဲ့လက်ညှိုးထိုးဝင်နေရတယ်ဆိုတော့အထင်ကြီးတာပဲလေအဲ့ဒါနဲ့စတူမာရဲနဲ့လားတရားမင်းလားဒီလောက်တကူကြီးနေတာဘယ်လိုဖြစ်တာတော့အဲ့ဒါနဲ့ပြောပြတာပေါ့လေကျွန်တော်ကကိုယ်တိုင်လူခဲရမဟုတ်ဘူးဗျစိတ်ကောင်းစေတနာကောင်းထားပြီးတော့သူများလူတဲ့အိမ်ကိုလမ်းညွန်ပေးခဲ့တာအော်အိမ်သာကင်းတဲ့ကျိုးပါလေ
ตัวกูมีอะไรเนาะไอ้ตาถ้าจะได้ปกูรีเมสเซียถ้าจะได้ปกูรีตนาเสียนติดก้าวหน้าบ่ใช่เลยตัวเย่เบ้มันเนี่ยมันนั่นมันแก่มาชีเร่ตุยเย่เบ้มันเนี่ยมันนั่นมันแก่มาไปด่าระกองชีเร่ไอ้ไปด่าลีคุณาอาตชาติเทเอ็มมาอัลลูโกซีแมนยาไปเร่ลูไปสั่งยาลูดานเล่านี่ละตราเดียชีดามโอโอ้ไอ้ดามิชิอามีอะไรด่าลูเรียลีอาอายาลาลาลูกคนนี้กูก็สีว่าลูกสาวมโอตามอยู่ปีตัวบินิดาเรามาลีตัวมีสีอยู่มีน้าอยู่อาจจะชูสุยปีตาปีตาซาจ้าเต้าจ้าเงาดาวูอาตัวสูดเลยลูกเอ๋ไอ้ลูกพี่สูบีดอตัวที่มหัศจรรย์เลยไปสั่งยาลูดาที่อิมันลูลูอินเนี่ยสิมันแข็งแกร่งกูเบียเลี้ยงงงเอาทูไปจากกูอยู่มีน้าวูอยู่ไอ้บีดอลีไม่อยู่ไอ้บีดอพี่ดาดาวูเบียไอ้ที่บอกว่าตีสูบีดอตัวเย่เบ้มันเนี่ยมันแล้วมันแก่มาไปด่าพี่นี่ด่าด่าเอ็งกูรักกูแทนตัวตุ้ยมาตีด่าโอ้แล้วกูตุ้ยนี่ด่าก็ตุ้ยเอ็งมาลูลูแค่บุเรลูแต่เนี่ยเดี๋ยวเปียงบิดอสีวายจีวายเลวินเนี่ยตีส่งตัวเรกามายาลาเรจูบพี่อบยานี่ด่าโอ้ตุ้ยนี่เนี่ยกูโดตุ้ยจะมันเล่าบ้าบูเรกูโดลูเดนลูซี่กูเลี้ยงยองปีเกเรด้วยยาลาเรจูรีบ้าโอ้ชิเจขนาดไหนด่าเลลี่เดเป็นเนี่ยเป็นยมยาเคราโน่เลนเป็นเนี่ยลูบิลูเดซมเปล่ามีจูมยามเลมติบูแต่มาอีดามิสยาเกมบูโรลูราโบน้องอะไรก็ตัวพี่อบยาโร่ตัวโบจานี่ด่าอิงกูราตัวเล่นลูเดเดตุเบลีลูเดอจูบูตุกูเรามียามีอะไรเนี่ยตัวอันนายูเดใจชิซูกันเนี่ยลูวานอโลกามาชิดาเวบิวปงนายาบาบิโอเลโซอิงกูราโอลีที่อิงกูราตอนไทมิ่งมาโบตู้กูรีตู้มาเรกอนองเบียนเลยตู้กูกูกำลังเล่าเจ็บบุดีเดลีไม่ดีไปชิมรู้อะไรตู้สีตัวนั้นไทมิ่งนะที่อิงกูราเลยรู้เราสีบัวเล่าด่าเราฮอบบี้กว่าสีบัวเล่าเดสุดจีบัวเจนรู้กว่าตู้กูจีบัวอังเล่าด่าติดเป็นแม่น้าเบลที่เราตู้กูจีเดนนายอยู่มารู้พันว่าจ้าสุดเลยรู้ปุ๋งรู้เดียวตู้เล่นเนี่ยยังไม่ขันยาสุดเลยเอ็งกูราจีสุดที่เด็ดเดียวยินนี่แค่ชูโจลว่ามันลบบานี่กูเป็นแม่ลูกดีเยี่ยงกูโอเคพูดได้สุยอาการไม่เบี้ยวเนี่ยอยู่ได้กูเนี่ยชีสุกันเนี่ยลูกปัตตอมะมันเล่าเนี่ยอะไรกูปูน่ามโหกูชีสุกันอารมณ์โหกูว่ากูจีบว่าไม่สนอแต่แค่มามโหกูเอ็มยี่บาดูดินดูอามาอ๋อโลกามาลีชีสุกันบีรอลีอดวีกูมันมายังดูเรื่องเลยยังไงก็ชิคกี้พูดอะไรตัวเองเสียดมาจีสุสันลงมาชิการด่ายาเทมาตอนนี้เนี่ยแล้วพี่เขาเดาปกติเอาเยอะอย่างนั้นตีแล้วไม่ชิได้อาเดชยังแกแค่แม่ไม่ดีซาเซียต้าเซียนีเซียปีสองลบไปลบไปแม่ไม่ดีกูเส้นบีบุตรแต่คู่เวจีบีโรลีเจ้าดียกันลบชนะอะไรกูน่าด่าจ้าอะไรกูเองกูรู้อะไรลงหอบุเลยตัวจีสุดีเด่นดาวถ้าเดมก้าบูงาโรลีกูตัวจูบุมีเนบีจีสุกันบุนีเด่นดาอันนี้อย่างอันนี้ตายาบิเซมากูตัวเบลล์ดอมมาเอราวจ้าตัวเราเนต้าโอลาวิบิโอราโบมีจีสุกันบิดองงาโกบลูแพนแพนเนสุราลูมามหอบุแต่จามีน้องแพนลูไม่ยาบูมันน่าบูปุตุกันจะยาทานาดีปุตุมาพันโลไม่ยาดูปุตุมาขันโลไม่ยาบูเด็กกูใส่เนี่ยกูกลัวอารามอยู่เด็กอะไรเนี่ยเอ็งกูรักกูตัวมาไล่เด็กเขมียาโรบียาสิ่งนั้นสิเด็กลูกเจนด้านยินสิเลสิเด็กยูบียนยาวลูเซนตัตตานุลูปีสิลงวะมะกงเสียบูอิดากินเอเซพี่เราเจสุดในเลสเซจาวชาลาเรจเลกาโรบยาตั้งแต่ลงสีวามลงเป็นเนี่ยลูซันไอ้มาพี่สิลงวะมกงเสียกูเด็กนักการเดินดาวน์อยู่ไรด่า
เออนั่นแหละตรุอ่ะเปลี่ยนน่ะบ่ลิอเปลี่ยนแล้นตุ้ยเปลี่ยนยอไปด่าตะกองเล็กก็กุ้ยก้าวไปแล้วเมียนาก็ย้วยเป่นี่ดาถ้าเดิมกะกูเมียสิแท้ก็เลยเมียชีถั่วไปแล้วลิอุบาเกบะตะซะตะอ๋อนี่ดาโหอะดิคิกันดูยาแลเมียทุรพุสันตาเมียเนาะดิโลမျိုးนี่เมียนแต่เดอะอย่าตรุมาป่าล่ะเออนั่นแหละไม่ดาบ่ ဘလို့ဖြစ်တာတော့လက်ကလည်းကိုေးကောက်ပြီးတော့လက်လေးဆယ်ပဲရှိတာဆယ်ပဲစလုံးကကိုေးနေတာလीမျက်နှာလည်းရွယ်မျက်စိထဲမှာလည်းမျက်ချည်ထွက်နေတာအဲ့ဒါနဲ့ပိတ်တာပြောပြတာဟောပါတယ်ဗျာတဲ့ကြောက်ကလေးတဲ့အာသရှာတစ်ထည့်ရဲ့အိမ်မှာတောင်ယူခဲ့တဲ့လူတယောက်ပါသူများလူတဲ့အလူကိုဗျာအဲ့ဒါမစီရဘောရွယ်ပက်ခဲ့တဲ့တွေအခုကံပြန်လိုက်လာတော့ လေဒီယကိုေးကောမျက်နှာကရွယ်မျက်စိကဆွေးမျက်ချီကထွဲတဲ့ကြီးလက်လောက်ကြပေါ့ဗျာတချို့ကမျက်နှာရွယ်မဲရွယ်တာလေတိတ်တော်တာပဲကိုရပောင်းချင်မှာကိုတွေ့မှုမှာပေါ့နော်ကံဟာကံပါပဲကာယကံဝစီကံမနောကံတော့ကိုနဲ့ပဲလှုပ်လှုပ်နှုတ်နဲ့ပဲပြောပြောစိတ်နဲ့ပဲတွေ့တွေ့အာကုသောအာကုသောပဲဟောအင်ကုရာလီ ကိုယ်တို့ရဲ့အကျိုးအကုသို့အကျိုးမြင်တော့လေတိတ်ကြောက်သွားတာပဲအဲ့ဒါနဲ့ပြန်လာပြီးတော့ကုသို့လောက်တာလောက်တာလောက်တာကုသို့လောက်တာအကျောက်ဆရာကောင်းအောင်လောက်တာသူနေတဲ့နိုင်ငံမှာစီးပွားရေးဆိုတာမရှိလောက်အောင်ဖြစ်သွားတာသူက knockdown background ကောင်းသွားပြီလေသူရဲ့ကိုယ်လေးအမတွေကလည်းဘယင်း ပြီးတော့နတ်ကလည်းပဲဗျာလူတွေသေးမရှိပြီးစီကိုဖြစ်ပြီးနေတော့သူ့လှူတာလေခုနှစ်နိုင်ငံအကူတွေကနေတော့တောင်းပန်ယူရတာလေဘာဖြစ်လို့လဲဆိုတော့စားစရာလိုတဲ့ပုဂ္ဂိုလ်စားစရာပေးတယ်ဝတ်စရာလိုတဲ့ပုဂ္ဂိုလ်ဝတ်စရာပေးတယ်နေစရာလိုတဲ့ပုဂ္ဂိုလ်နေစရာပေးတယ်ချီလွန်ချီပေးတယ်အကုန်ပေးတာဟုတ်ရဲလာနှင့်ကြလာတဲ့အချိန်မှာပေါ့လေလူတွေကစီးပွားမလုပ်တော့ဘူးလူချင်းအင်ကူရာစီသွား လူချင်းအင်ကူရာစီသွားဆိုတော့ဗျာအင်ကူရာလည်းအခွန်ဆောင်တာမဟုတ်ဘူးလေပြီးတော့လည်းလုံးမလုပ်တော့ဆိုအခွန်ဆောင်စရာမလိုဘူးလေအလုပ်လုပ်မှအခွန်ဆောင်တာလေဗျာပဲအလုပ်မလုပ်နေပါအခွန်ဆောင်မှာတော့ထုံးစံမှာမရှိပဲအဲ့ဒါနဲ့လေနိုင်ငံကြီးကချွတ်ချုံကြလာတာလူတွေတွေးရတယ်မလားဗမာပြောကြတယ်ဗမာရဲ့လှူတာတန်းတာများလို့နိုင်ငံမွဲတာအဲ့လိုပြောကြတယ်အခုကြည့်လေ အပြောမှာဘောနိုင်ငံမိုးတော့မဟုတ်ဘူးလူတွေအလုပ်လုပ်စရာမလိုအောင်ကိုချမ်းသာသွားတာအခွန်ဆောင်စရာမလိုတော့လို့ဆိုရဝန်ထမ်းတွေလက်ခမရတော့စစ်မပြေဘူးလေအဲ့ဒါနဲ့အကိုခွန်ရောက်ကနေတော့တိုင်မင်းတော့လာတောင်းပန်နေတယ်ငါကြီးရဲ့အလှူတွေတော့လျှော့ပါကွယ်မလူနဲ့တော့ပြောတာမဟုတ်ပါဘူးလှူသိမ်းတဲ့ချိန်တော့လူပေါ့ကွယ်နိုင်ငံမှာအခွန်ကောက်လို့မရတော့တဲ့ထိတော့ လူပါနဲ့ကွာနိုင်ငံချမ်းသာသွားတာပဲဒါမဲ့အစိုးရမွဲတာဘာဆိုတော့အခွန်အစားပြီးတော့နေတာအစိုးရလေနိုင်ငံချမ်းသာဆိုတော့တယောက်တည်းလှူဒန်းပေးကမ်းနေတာဟုတ်ဗျလူသမျှပြည့်စုံကြနေမှာတော့ဗျစက်ရုံနဲ့ထွင်းစရာမလိုတော့ဘူးဈေးလည်းဖွင့်စရာမလိုတော့ဘူးဒါမွဲတဲ့ပုံမှာလားမမွဲဘူးလေဝန်ထမ်းတွေကသာမွဲလာတာ ไปพี่โลไปเสียลักษณะไม่ชื่อหรอกกูเลยอ่ะคนมาไม่อ่ะอะน่ะถ้าส่วนเนี้ยเปียนอกูรู้ชื่อได้နိုင်ငံมาจนไม่รอดบากูตะโมดรากันน่ะตั้วไปแล้วนี่หลุหลุเปียนยอตีได้ที่เปียตู้หลุหลุดาตื้นน่ะพัดจี้ดาปอนเนาะตู้มาสะโพมูต้องตองชื่อได้สะโพมูเตียวเตียวสีมาแล้วเว้ยแหละท่อ အကူတွေကလည်းအမြောင်များရှိတယ်ပြီးတော့လေစပုံမှုတွေကအဲ့ဒီခေတ်ကဂက်စတုံးတာမဟုတ်ဘူးလေဗျာထင်းကုန်တုံးတာကိုစပုံမှုတွေထင်းကိုတုံးဖို့အလင်းမြောင်ထင်းခွဲပေးတဲ့လူကချောက်တောင်းရှိတယ်တဲ့ကြားတော့ကြားမှုမှာပေါ့ထင်းခွဲပေးတဲ့လူကချောက်တောင်းရှိတာတဲ့ပြီးတော့လေပကံပြင်းတာပကံချတာ အမျိုးသမီးပေါင်းက16,000ရှိတယ်။ထင်းလိုက်တဲ့အမျိုးသမီးက16,000ရှိတယ်။အဲ့
ไอ้นี่ลูกอารมณ์กูตัวละคาบิดาเนาะตาจ้างาลุมาลาลงจ้างาลุมากูได้ลูกอารมณ์ละคาบิมาป้ามามาปูเนี่ยไอ้สรุปคนลูกนี่ก็ที่ได้ช่อมสาจริงๆเลยจะช่วยชีดาวสาบิเอ็มเอ็มบีสามสิบสองปูโกเลยชีดาวโอ้พวกกูดูแลลูกจริงๆสุดเลยละคาเลยยาเรลีแต่จะมูมูปัญญาได้พวกกูมูเราเด้ สมมุติปัญญาไม่ได้พวกกูอยากจะเรียนเช่นคุยเรื่องจีกัดเรื่องเส้นทางจีเรื่องเช่นคุยเรื่องรู้ชอบต้องพี่อาพี่อาเบียในงานดูคุ้มลงไม่เอาช่วยในนาเบ้ยเห็นอะไรได้พวกกูจะต้องชอบต้องเนี่ยว่ามันเนี่ยเบ้ยวูเบียอะไรเยล่ะเนี่ยจ้าลาระเนี่ยมีอาปอนอลูริกาเลยอีลาบิดีสีวาเลเลวเสียมลู ป้ามาเล่าเสียมลูกดูได้เช่นตัวอยู่ยงไปเลยอย่างงี้ก็จุดดูไปดูเนื้อดูด่าลูกยาพี่รอดังว่าเราบุ๊บยาโอ้โหจุดดูไปดูอ่ะเส้นนี้สิเนาะประตูมาอาต้องคนใส่ลาบีรอสามนี่รอบุ๊บยูมนี่รอบุ๊บอะไรกูเลยเอ็งกูรันดูรอเส้นมังคมเชิดเลยลูกคันนี้ยอดว่าลูเลยเนาะจ้าผมมาโมกุไอ้มาซีมันนี่ระเต็งดูกาสูเร แต่ที่บลูพี่ลุงเมียนหาเปลี่ยนดีด่านเลยเมียนาเปลี่ยนมาบอกว่างาลูได้ลูลาได้ลูเนื้อว่าลูงากาลีสาดูตาดูตาดูลูกันดูริมยาระกูดุยลีลีงาจีนันลีลีกว่าคู่จีโอเนี่ยยอดว่าระยอมมาบอกตัวนี้เส้นชีวิตลูนี่ด่ากูอะไรเนี่ยเดนูกาเนี่ยมีด่าบอกเลย แต่ที่เมย์ที่เชมยูมาบอกเนาะแต่จะเมย์อันนี้เราสุดดาวมาลูกโยยิ่งพาสุดดาวมาเลยจีนี่ได้นี่ได้ลูกันนี่ปีนี่สิจินเนาะนี่ได้นี่ได้ลูกันนี่ปีนี่สิจินได้กูเคยรอดีได้ไหมเบียอ่ะกูลูกันลาบยามบีละอ่ะคุณลูกันลาบยามบี เนาะอาจารย์แกคุณเนี่ยได้ยังได้ยังกูจงหน้าบ้าไปลูกันบีนี่สิจินเนี่ยลูกันบีนั่นเนี่ยมีอ่ะพาลูกกูรู้เลยส่วนลูกเบวตุเลบีบูรู้เลยแต่เนี่ยโมลูกเบวตุเลบีนี่สิจินได้กูเลบีนี่ได้ไปได้แก่เราหน้าตาคุณยิ่งได้ลูกบีนี่ได้ดังมาอาเมียเดบูที่จะบุยลูกจินดีได้เนี่ยแบบเดิมเนี่ย ไอ้ลูกหลัวเรียนด้วยมีหน้าเด็กเช่นมาเพี้ยจิมบูลูกอ่ะท้องสามเดือนเพี้ยอะไรมีอะไรบีพี่เราลูกคันนี้ก็สูลาบีส่วนมีหน้าเพี้ยด่าด่าโอ้พอเราไปเบจินเนสัยลูกเจนเนสัยชีเดียบอยู่ลูกแกบอกว่าที่นี่จีบีเลยเป็นข้าใจเองสิกาเพี้ยด่าด่าโอ้โหดันเนี่ยจงกูมาบอกเนาะไอ้มีมาเพี้ยจิมบูลูกแต่ด่าดูดาวจินเนสูบอกเนาะ อาโอเสียไปเนาะอะไรตั้งแต่ลงลู่ตัวอะไรไอ้มาอัตชาติที่อะไรตีส่งมีเด็กเข้ามาตัวเราตาวันนี้ตามมาแต่จะมีพอพินิจเอาเนาะกูเองกูระตัวเลเวลตีส่งมีเราเนี่ยบีเอาตัวอะไรตาวันนี้ได้ยาวเด็ดตัวเย่พอพิจารณาหูมาบ่เนาะขอรมาพิจารณาที่มีตัวอะไรเบี้ยวมาบ่เลยขอรมาพิจารณาแล้วก็มาพูดห้องกูบ่เปล่าอย่าง ก็เรามาพิจารณาเลยเท่ามาชินรูดาสุดาชิเคดาเบลีมาชีสุดเลยสักการ์มจ่ายอะไรปกุกุบอย่างไอ้มาไอ้เนก้าสุดเลยลุดยาวเสียดายบ้างเมื่อเราบอมนี่เนี่ยลุนัยเนี่ยสุดมีเมียสักสามสี่อะไรเนี่ยบ้างไอ้ก้าดาวก้ามาดาวก้าปกุริยาดิลูกแกปกุอันนี้เนี่ยชีดามันเมื่อลุนัยเนี่ยปกุจีเล ที่เลยชีเลยพี่สิลูนัยน่ะเบื่อหนามบุตรอาเดียทัดตันเนี่ยบุกจีระนี่เราดัตมาเป็นเวนซาร์เนี่ยเราดัตมาเป็นทับีส่วนที่ไรเดนที่เนี่ยบดูมียาลุ่มเนี่ยถ้าเกิดอยู่ตัดดันยาชีบายเอล่าอะไรเนี่ยดิคุณาอินกันดูดอกชินูรุระจ้าวิลูกันนะซอนดีดซอนเวนลูกเอล่าปอบะมองซา
Prasidana taudan jatani poli. Lugan pogo majila dila tamadi pinya bi zau nigeda. Ludugu tashin senje po suye te lukan ne luwatu to luci. Lukan alebe pomnya kita pola pono leya mi gaun ne dude tangga pipo dura. Tangga sura di tinya tinya na pokoku. Dila ye, tamadi ye, inya ye, teka tomnya ku cinta muara. Adua bi, yang tangga miya di, niya nese kone dua do teka bomnya ku cinta muya ba i. Tade mega babu, tamadi tatana kore, poudaga ni biro. Kami sana niurana, biabara niurana, audesa kokosa niurana, wizikisa niurana, Tinamira niurana kore niurana ngaba ye nau shemu kin ya bide tama di gule tu tong ya me ta pia jura de saka be di ho yan tanga man tamya di lo lo wa da lu dwe lo ta dwe tambi dwe sin sa sia ma lo go ta tambi zani mya bi si ausa so de a yong wa kamis sanan niurana phit de dwe ku tu so da de a ku tu po do de Aku tu tuan lupa sesi tu kuat, tiang mu lama masih bahu. Aku tu jo an lupa sesi kata, tiang mu sihda, kau temari tangan aku kore. Temari sih orang lama dah mahabu, tiang le sih bodoh. Temari ti tiang cikam me piam me, dah dah naik semua me. Temari ko jo biro, cuma bi tua jinya, pensu barang ni kena doka, kena ngapa ya jendi. Dukha wu tanda jine dura pita dwe, dukha miyau jine poko reya inyadana ku kuya baare. Pinyadana ma, megin shiba uzi thane, tamma reti, tamma denga ba, tamma waza, tamma kamanda, tamma aziwa, tamma wayama, tamma dati, tamma damadi, sudo megin shiba uzi thane baare. Eri megin shiba ma nebati megin, tamma reti, mankane adhiye, jau tashi, nantashi, Jauh nengah loi bama mesi, acang dasi, acu dasi, acang cua loi bama mesi, anissa dasi, doka dasi, nata dasi, anissa doka nata loi bama mesi, apa dasi, apa dasi, apa apa loi bama mesi suramu, kau cakap di deh, niamu ku binyalu kobar. Tadi pun ada minara, ku anezong ada jono nengu minai ma binyalu kora. Tapi lu le, kuzin buat dandra tshalom piatan kereka ma. Jangan nampi kerana ngadu bawa jauhkan bayi mahu nampi kerana ngadu bawa jauhkan bayi mahu mina pide dua ngau sang abis ngan engan ngalu bius dua lara. Tapi yang masih dah ngau masih teni dah ku amade ku masih dah masih si dah si lo ti dah mana masih dah ngah si dah ngah jauh neng eragut nama jadi lo kora. Di tempat ini ya bodoh, di laut cikam itu tempat itu tang biru, mengenai pinjaman cipta, jauh dari, nan dari, jauh dari, jauh dari, ini sah, jauh kan ada dari, oh, pih dari, ti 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 tuar ekama, jauh kadu muri ni orang mega sudah tersalib bagus, mampu jubi do, loba do dan muka, king kuat tuar aku, rahanda yana lu kembali. Dilomio dila temari pinya teka tomnya ko pipi zon cin nain de ce ni cin nain de keha. Kaya punya kemah beshi. Cha kemah? Mishibu. Shigo mishibu. Pese ga boda shida mambi me pese ga boda di. Dila temari pinya teka tomnya ko pi zon zwa ho nain de. Swain mishiba. Tajamu pese ga boda lete ma. Toda mempiatu ada apa ku, dagar dengan piatu ada apa ku, anak dengan piatu ada apa ku, yang nak piatu ada apa ku, si ku, mesi ku. Tapi lu le, dilan yang temari besi ni pinya, mesi lu. Tama tambah udah, tesali bami ada apa pancang ini kuro ni tiro muda, piya pun ada cai mada. Dilan temari pinya, teka dongnya pi, zongzua jen naida. Aku, si nurudah cila dekama, dilan tadana, cai dengi apa cila. Awal lama mesiu. Nama wasa, nama kemada, nama asiva, nama wasa. Tudi, ria, yenda, pi, dide, doe.
Mudawada, biduna waza, buda waza, tanta belaba longwa, mepio babu. Tamagamanda, manadi bada arina nanaka, meidu meisa zara longwa, belo babu. Tudi yam yede dwe the beda long, tonte do tinga ne son kan twebi do klu kanda mulu, tamma aziwa, sisi, pibari. Tadiga dadana, pi, somni de pogo bono. Tadi bela, tamari dadana, tamma wayama. Shinuru dadi, shibi da agudo, kimbia au, mapiti da agudo, mapiti da agudo, jadwa au, mapiti da agudo, piela au, shibi da agudo, ti shine au, chuza tare, yana da baba. Tamada di, tadiga kani da bogo, tamada ma di, truye sedi, Rubayong dadayong gana rata poda bayo tademi zenimia bisi osa sure yama kade semyo mahoba. Tatamari tatanalo kobare pido tamari di tamatinka pa shinuru raye sedi. Media podia neiban wo miyama bibida pide duwe yona gwe bida pa tatamari di sebe. Tamari di ese go yashi dale poko duwe ne duwe jen pyo sure kama. เจ้าเจ้านั้นเจ้าไม่เปล่าล่ะถ้าอย่างนั้นตุจารอตัมมาติงกะบัตรโพเรแม้เกิดเสียบ้านปี้สนในปกวะดามิซิมาปริบัตตาอเลละลั้นสิงห์โชอินคลันนี่ล่ะโอ้ทีละตมะดิปัญญาเยสร้างอย่างอาตาเป้เลยไอ้ปกโกมีโกตุยจုံเนี่ยคํามาหลุดันเปิกขันดาผิดแต่ตัวเยชาชิล่ะแต่จูอ่ะไต่ตันโกมีอาล่ะเป้นอกตรันปัญญาเกตันโลกัตตาโกอุเป ตองซะระบงตอโลกัมมาชิเนเนี่ยตระวาตุยอากูยะอาทายะอสิเป็ดเด Ariyadanga sude mnyeji ma. Sidna tada tatan zwane ludan pigan ke pura ga. Einde ga. Tuwale tisong dwara be. Oh, turu niya la jong ni bia. Di pye pye ha. Paya honawa amyao kengre ga pye pye kare pye pye dwe. Agu paya shin. ခေါနဝါမြောက်တာဝရိန္ဒာကိုတရားဟောဖို့သွားတဲ့အချိန်မှာဗျာတွေ့ပြီဖေယဘန္ဓုကမ္မလမြတ်ကြောက်ဖြာလို့ခေါ်တာပေါ့နော်ပင်လည်းကဲသူပင်ချီမှာထိုင်နေတဲ့အချိန်မှာအင်ကူရဏတယောအိန္ဒကနန္ဒပါအနာမထိုင်နေကြတာပါပဲတပေါင်းတော်စကြဝဠာမှလာကြတဲ့နတ်မြမတွေဖေယနဲ့နီလာလေးလေး အင်ကူရဏတကဖျားနဲ့ဝေးသွားလေးလေးပဲပရိသတ်မြာလာလေးလေးဝေးလေးလေးပရိသတ်မြာလာလေးလေးဝေးလေးလေးဖြစ်လာတော့လေ12ယူဇနာတည်တည်ဖျားနဲ့ဝေးသွားတာဒါပေမဲ့ဖျားပွင့်ပြီးတဲ့နိရောဓဆိုတာပေါ်လာပြီးတဲ့အချိန်မှာလူတန်းပေးကန်တဲ့ဆုံးတစုံကြောက်ပေါ့နော်နတ်သားဖြစ်လာတဲ့အိန္ဒကနေရာတော်မရွေးဘူး အစားကအင်ကူရနဲ့အိန္ဒကရှင်ပြီးတော့ထိုင်တယ်မှန်ပေမဲ့လူတွေလို့လေထားပြရမှာမဟုတ်ဘူးနော်လူတွေကသာမထားခြင်းလို့ပြီးပြီးထိုင်လို့ရတယ်နတ်တွေအဲ့လိုမဟုတ်ဘူးကုသိုလ်ကံဆွဲထားရင်ဝိဇ္ဇာကြောင့်မရှိဘူးဒါကိုဘုရားရှင်ကတွေ့နေတယ်ဒါပေမဲ့ကြံတဲ့နတ်မြမတွေကမသိမသိတော့လေ အင်ကူရဏတကိုယင်မေးတယ်။လှမ်းပြရတာပေါ့လေ။အင်ကူရဏတဘလို့အကြောင်းတရားတွေကြောင်းနောက်ကိုဆုတ်ဆုတ်သွားတာတော့ပဲ။တရားတော်တွေသိအောင်ပြောပြစမ်းပါဦး။မှန်ပါရှင်ဖေယား။တပြီးတော့လူတန်ပေးကန်းခဲ့တဲ့ကုသိုလ်တွေဟာလေတဲ့။သီလသမားတွေပညာမပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုလူတန်ပေးကန်းခဲ့ရတာဖြစ်တဲ့အတွက် ဘလောက်ပဲစေတနာကောင်းခဲ့ကောင်းခဲ့ဘလောက်ပဲတတ်တန်တရားပြတ်သားခဲ့ပြတ်သားခဲ့ဘလောက်ပဲအိတ်တမစီယာကင်းခဲ့ကင်းခဲ့ရလာတဲ့ကျိုးဟာနေပါတာအမှန်ပါပဲဗျာရှင်များရှိမှရှိနေအင်းကနတ်တော်ကြည်ပါဦးနဲ့ငါကတော့သိတယ်လေနန်းချင်းသူတို့ဘာလောက်ခဲ့တယ်ဆိုတာသူရဲ့ဘဝမှာဗျာတသက်လုံးနဲ့ကုသလုံးစရာမလိုခဲ့ပါဘူးဗျာ ပြီးတော့လေပစ္စည်းဥစ္စာလည်းအများကြီးရှာစရာမလိုပါဘူးဗျာစေတနာတတတရားထက်တန်းစွာနဲ့ပစ္စည်းဥစ္စာကိုလှူဒန်းပေးကမ်းခဲ့တာမှန်ပါတယ်ဗျာ
ဒါပေမဲ့အလှူခံပုဂ္ဂိုလ်ကဘွားသွားတာဆိုတော့လေတဲ့။မြေကောင်းမှစိုက်တဲ့မျိုးစေ့လိုပေါ့ဗျာ။သူတော့သိကံကောင်းခဲ့တာ။ဒါကကာယကံရှင်ကိုယ်တိုင်ကထုတ်ပြောတဲ့စကား။ဘုရားကနေပြီးတော့ဂျန်မင်းပြောတာမဟုတ်ဘူးကုသိုလ်အကြောင်းကုသိုလ်ကျိုးဆိုတာပေးတာမှန်ပေမဲ့လို့မျိုးစေ့ဆိုတာအပင်ပေါက်စေတတ်ပါလေဒါပေမဲ့လေကောင်းအမိကောင်းမှစိုက်ဖို့လည်းလိုအပ်တယ်လို့စိုက်သူကကြွညင်ဖို့လည်းလိုအပ်ပါတယ်မကြွညင်မဲ့နဲ့ပြစ်ထားရင်ပြစ်ထားသလိုပေါက်မှာပါပဲပေါက်တာတော့ပေါက်တာပဲဒါပေမဲ့ဒီလောက်ပေါင်းတယ်မလောက်ဘူးဆိုရင်အပင်ကတန့်ရင်မှတန်တာကိုဒါကအလှူရှင်တဲ့ဆိုင်တယ်အလှူရှင်ပုဂ္ဂိုလ်ကနေပြီးတော့တစ်ပင်ရဲ့အစွမ်းအင်ကိုသိတဲ့အတွက်မြေကိုလည်းယူအပင်ကိုလည်းဂယုဆိုင်ရင်အပင်ကတန်လဲတန်လဲအတိလဲမြားသလိုပေါ့နော်ဒါကြောင့်မို့လှူတဲ့ပေးကန့်တဲ့ပုဂ္ဂိုလ်တွေနေတဲ့စေတနာသုံးဌာန်ပြထားမှုတော့အမှန်ပါပဲစေတနာသုံးဌာန်ကအခုမှထားခဲ့တာမဟုတ်ပါဘူးအင်ကိုရနတ်သားလည်းစေတနာသုံးဌာန်ပြီးခဲ့တာပါပဲအလှဝထုအနေနဲ့ကြည့်လိုက်တဲ့အခါမှာတမ္မာအာဇီဝနဲ့ရတဲ့ပစ္စည်းတွေကြီးပါပဲဒါပေမဲ့ဘာလို့ကွာသွားလဲဆိုတော့အလှခံပုံကိုယ်လေးကွာသွားတာသာသနာ့ဘကာလမှာရှိတဲ့ပုံကိုယ်တွေဘလဘသီလလုံခြုံတယ်ပြောပြောကရုဏာပြဋ္ဌာန်းပြီးသီလလုံခြုံခဲ့တာဖြစ်တဲ့အတွက်ပညာပြဋ္ဌာန်းမှုအားနည်းတဲ့အခါမှာသူတို့ရဲ့ဆန္ဒသည်လောဘဒေါသမောဟကင်းကျင်တဲ့ဆန္ဒတရားမှမရှိခဲ့တဲ့အတွက်လောဘဒေါသမောဟနဲ့ရှင်သန်တဲ့ပုဂ္ဂိုလ်တွေကိုသာလှူဒန်းပေးကမ်းခဲ့ရတာဖြစ်တဲ့အတွက်အကျိုးအားနေသွားရခြင်းပါ။ဒါကြောင့်သံဃာကိုလှူပါ၊သံဃာလှူပါလို့ဘုရားကပြောတာတခြားကြမဟုတ်ဘူး။သီလသမားတွေပညာသိက္ခာ၃ယံပြည့်စုံအောင်ကျင့်ကြံကြို့ကိုပွားများအားထုတ်နေတဲ့ပုဂ္ဂိုလ်တွေမို့လို့ရည်ရွယ်တာ။ပြောမှာပေါ်ရှင်ပြရဲ့ဒီရောအနာမှာရှိပြီးတော့ဒီရောလှူနေတဲ့ပုဂ္ဂိုလ်အားရောသိက္ခာ၃ယံပြည့်စုံပါရဲ့လာလို့ပေးကောင်းပေးလိမ့်မယ်ပေါ့နော်။ဘုရားကဒကိနဝိပင်္ဂသုံးမှာပြောထားတာရှိပြီသားပဲ။လူကံပုဂ္ဂိုလ်14ယောက်မှာဘုရားကိုတည်တံထုတ်ပြီးလှူရင်လည်းပဲပုဂ္ဂလိကဒါနာပါပဲ။ပိစိကဗုဒ္ဓကိုတည်တံထုတ်ပြီးလှူရင်လည်းပဲပုဂ္ဂလိကဒါနာပဲ။ရဟန္တာပုဂ္ဂိုလ်တည်တံထုတ်လှူရင်လည်းပဲပုဂ္ဂလိကဒါနာပါပဲ။အဲ့ဒီပုဂ္ဂလိကဒါနာကိုမြင့်ဤမြတ်ဤလို့ဘုရားဟောခဲ့တာပါဟုတ်တာ။သံဃိကဒါနာလှူဒန်းပေးကမ်းတဲ့အခါမှာသံဃာရင်မှန်းပြီးလှူလား။တန်ခါရိမှန်းပြီလို့အဲ့ဒီကပုဂ္ဂိုလ်ရှိအောင်ဆုံးပါသွားတာလေယန္တာပုဂ္ဂိုလ်လို့မှန်းရင်ယန္တာတစ်ပါးပဲပါတာပေါ့သောတာပန်ပုဂ္ဂိုလ်လို့ပြောရင်သောတာပန်တစ်ပုဂ္ဂိုလ်တစ်ပါးပဲပါမှာပေါ့မလေးပါဖိုလေးပါပါလာစကြောင်းမရှိဘူးလေဟောသာသနာ၃ယောက်ကိုကြည်ညာချက်ကိုပွားများအထုတဲ့ပုဂ္ဂိုလ်ကတစ်ပါးတည်းမှာမဟုတ်တာသောတာပန်ပြည့်မဲ့ပုရုဇဉ်လည်းပါတယ်သောတာပန်ဖြစ်စေပုဂ္ဂိုလ်လည်းပါတယ်သောတာပန်ဖြစ်ပြီးလည်းပုဂ္ဂိုလ်လည်းပါတယ်မခင်ရှိပါကိုလေပြည့်စုံစွာကြည်ကြံကြုတ်ကိုပွားများအထောက်ထားတဲ့ပုဂ္ဂိုလ်ကတော့ယန္တာပုဂ္ဂိုလ်ပေါ့ဒါပေမဲ့လည်းပြည့်အောင်ဖြည့်ပြီးတော့ကြည်နေတဲ့ပုဂ္ဂိုလ်ပြပါဆိုရင်ပုထုဇဉ်သောတာပန်တဂရကအနာဂတ်အကုန်ပါတယ်လေဗျာဘသူဘဝဆိုတာရည်မှန်းချက်သီတံမထားပဲနဲ့အားလုံးကိုရည်မှန်းပြီးလှူဒန်းပေးကမ်းတဲ့ကုသိုလ်သည်သီလသမာဓိပညာသိက္ခာ၃ယောက်ကိုယေဇုဝိလှူရရောက်တဲ့အတွက်အကျိုးများတာပဲ။ဒါကတော့လူတန်ပေးကမ်းတဲ့အခါမှာထားမယ်စိတ်ထားမျိုးကိုသိစေချင်တာ။အဲ့ဒီတရားကိုဘုရားကတောင်းရင်သာမှာပေါ်တယ်လေ။သရဉ္ဇုလပိဋိမှာဆင်ခဲ့တာကိုဗျာ။အကုန်လုံးသူကထုတ်ပြောထားတာရှိတယ်။သရဉ္ဇုလပိအဲ့ဒီကဟောပြီးတော့သရဉ္ဇုလပိမှာလူပြည်ကိုဆင်ခဲ့တာလေ။ဥစဉ်တို့လည်းသိစေချင်ပါတယ်။ဒါကတော့သီလသမားတွေပညာသိက္ခာ၃ယံပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုလှူဒန်းပေးကမ်းတွေရလာမယ့်အကျိုးကိုပြောတာပေါ့နော်။ဒါပေမဲ့တနည်းနဲ့တစ်ချင်းချင်းမှာကိုယ်ကိုယ်တိုင်လည်းအလှူခံပုဂ္ဂိုလ်ဖြစ်လာနိုင်တာပဲလေ။အလှူခံပုဂ္ဂိုလ်ဖြစ်လာနိုင်တဲ့အတွေ့ကိုယ်ကိုယ်တိုင်သီလသမားတွေပညာသိက္ခာ၃ယံကိုကျင့်သားဖို့လိုအပ်တာပေါ့။သူများကျင့်သားတာပဲပေါ်တော့မကျင့်နဲ့။အချိန်မရကိုယ်ကိုယ်တိုင်လှူခံဖြစ်လာနိုင်တယ်ဆိုရင်လေ။တန်ဃာမလူလဲပါတယ်လေဗျဟုတ်ပြီပဲတန်ခါပြောတာမို့အာထပရိသပုဂ္ဂိုလ်ကဧသာဘဂဝတောတာဝကတံဘောဆိုတော့မတရားပုရိယရသွားတဲ့လူသားလည်းပဲတန်ခါပဲလေဗျနော်မမေ့ဖို့ကရုဏတော်မိသင်္ကန်းဝဋ်ထားမှာတန်ခါလို့မြင်တာမဖြစ်စေနဲ့သီလသမားဤပညာသိက္ခာ၃ရပ်ကိုအကျဉ်းချုပ်ကိုပွားများအထောက်ပြီးတော့ဒေဒီဝိစိကိစ္စကင်းသွားတဲ့ပုဂ္ဂိုလ်လည်းတန်ခါပဲ
ကမ္မရာကပြပါဒပါတဲ့ပုဂ္ဂိုလ်လဲတန်ခါပဲကမ္မရာကပြပါဒကင်းတဲ့ပုဂ္ဂိုလ်လဲတန်ခါပဲဆိုတာကိုမြင်တတ်ရင်လူထဲမှာလဲတန်ခါဆိုတာရှိနေနေတာပေါ့။ဒါဆိုတန်ခါကိုရင်မှန်းပြီးလူပြီးပြောတာနဲ့အရိယာတန်ခါသမုဒိတန်ခါအရိယာတန်ခါဆိုတာဟာလူထဲမှာလဲရှိတာပဲလေဗျာ။သမုဒိတန်ခါဆိုတာလူထဲမှာမရှိဘူး။သမုဒိတန်ခါဆိုတာဘုရားနေပြီးတော့ကရုဏတော်သင်္ကန်းဝတ်ထားတဲ့ပုဂ္
Sambil jaru lu deh mami sih boleh. Hari ada nggak surah lu deh masih ini nabo. Tapi lu le, kita ka nara be. Oga ada juga, oga ada juga, seda ada juga. Hari bobo alam di hari apa ini malah. Asal ini hari ada nggak uji mami lu deh pegang nih bobo alam di tuh ya kongan nih bang ambil dulu. Sini dah surah li. Cizu tengnya raba be. Kukuran lebe. Tidak ada mari pinya teka tong yang gopi zongzwa cincang jogo buamnya atau tambah sui. Alukan tak ada makule para mo. Alukan tak bodoh cina mo. Cina mandua alukan tak buara. Ta tami sebi bana gongu kowari. Yang dengamnya di tumia ludare alugo. Memotwa dalu dia cina mo bangu. Tia jin lugu lukan thai dua rama. Raja, kuya buama, shinane kala bono, tila wo chikan, tamari wo tuta, binya buamya wi tuame suni. Kura lebe lumya tu pila ma babi, tumya wo lebe lumya au nan pia tu pia ma bu pia, anya wo tata na tambu tabu luka de. Kura tambu tabu luna bigan de kama kudra jumya de lu. Kau orang cina juga puan yang ada dekat mana tu ni ada jo, ya sih dah babi. No, raja, kuat tu ni apa cium ni benar. Kau boleh kau cium dia tu ni ada jo siang, jo zaman sui pono, tempo si dia kau pima babi. Raja mudi aje ni terus ni ni dia pono. Ini dia buat sih nasi kalah mah. Orang hujan, mesti yang mahu cina juga puan yang ada biro. Tidak ada mari biaya tengah tahun yang go, cina juga puan yang ada ba. Desa lepas ni dia upan cah, ini dia ni biro. Ya sahih dari yang dulu kau ni, ni mau biu ya pada ni bangku. Lemian zua, ni mau biu nain do. Dulu kau ni, pada bazi kau jadi. Sadu, sadu, sadu. Nali, no, maksudnya. Di ni ka pora nali pihde dua. Tiap ni dia pecah habu. Ini dah ya kencing habu, no. Pora nasi tu cakap jual mama pecah apa. Milo web pih pih, jalo web pih pih. Jom mata dia silo web pih pih. Apa cunon deh lo, mana lo? Kuya seta ma sila ye, yo ba, sauma ba, lembja bi ba, pitara bo no, elu pitara dua, yala me juara, amakin juara, lu sura, tadi biena kani nama hoba bo, tadi kene je ma, ma sura, jombi da bare, lombi da bare, jombi lombi bi sura ne, kuwa pitara pi de dua, yo tepo kuya, kuya lembja tu, kuya jizu shini ba be. Ajar dia ni dia, pergi jalan buat itu orang cembar. Minum air pipi, jalan air pipi, tanda yang silu air pipi. Tanah dan mugo, yang biu biru. Tu yang biru apa? Tanda yang sini biru apa? Ini biru apa? Rupa dia ni dia, pergi jalan buat itu orang cina apa? Sebab tu khusus. Poin pilih lah, makin lah mungkin cembar. Jangan amat biadai dewa masura, baru makin mah mahabab. Masa si ni ni dah babi. Tergaru ye, ni si dia mabai biadai. Ajar dia mabai biadai. Biro, si dia mabai biadai. Macai daru, biro amika daru. Pil ni ni dah beli, pil le pil ni dah bono. Dah, macai panen biolo jaran. Oh bu, tuan wah doa cikkan si dah pil dah doa. Macai ni dah si tu, macai ni dah si dia. Mati mata ni, paman di pada tangguh. Tanya abisin le, mana nale bijak? Oh, tadi tuan thare, tuan main thare. Nampak abis dua sila mesin le, abis dua kian angsuran le, jangan bebo, sama bebo, tiada dia pekot thare.
ောင်းပန်ထားရတယ်เนาะအဲ့ဒါကြောင့်တရားချင်းတို့ရှင်များကိုလည်းပဲအားလုံးတိုက်တွန်းခြင်းပါတယ်ဦးဇင်းနေနဲ့မှားတယ်လို့တကာတွေရဲ့အမြင်ထဲမှာရှိခဲ့မယ်ဆိုပေါ့เนาะနားလည်ပေးပါဝန်တော်ပေးပါပြောဆိုပေးပါဘုန်းကြီးတို့ဆုံးမပေးပါပြောလို့မရဘူးပေါ့เนาะဦးဇင်းတို့ကကိုယ်ထက်ကြည့်တဲ့ပုဂ္ဂိုလ်ကသာကိုယ်ဆုံးမလို့ရတာကိုယ်ထက်ကြည့်တဲ့ပုဂ္ဂိုလ်ဆိုရင်ကိုယ်ကဆုံးမလို့ရတာမဟုတ်ဘူးပြောပြပေးရတာပေါ့เนาะဒီတိုင်းပါပဲတကာတွေနေနဲ့လောကီထုံးစံရဒါလောကမှာသိတဲ့တိုင်းပဲလေဦးဇင်းအဲ့လိုသိတာမဟုတ်ဘူးရှင်ပြရင်ဒါလေးတော့မသိတော့ပါဘူးဗျာဒါလေးတော့သိတော့ပါတယ်ဗျာစရှိတည်ပြတွေ့ရှိခဲ့မယ်ဆိုရင်ပြောဖို့ပုံလေးကြပါလေတိုက်တွန်းပါတယ်ဒီတိုင်းပါပဲတကယ်လို့မများနေနေပေါ့နော်စိတ်ကြောင့်ကိုသိဖို့ဆိုတာပြောတော့လောက်မလွယ်ပါဘူးသင်ချောင်းမှာမရှိခဲ့တာဟိုဒါအကုသို့စိတ်ပါဒါအကုသို့စိတ်ပါမသိတော့လေပြောမိတတ်ပါတယ်လုံမိတတ်ပါတယ်တွေးမိတတ်ပါတယ်ပြောမိလုံးမိတွေးမိတာမျိုးရှိမဲ့ဆိုရင်ဆင်းတို့ဘက်ကလည်းပဲပြောဖို့ဝန်လေးနေမှာမဟုတ်ပါဘူးအဲ့လိုပြောဆိုတဲ့အခါမှာလည်းပဲခြေနဲ့စွာနဲ့နားခံနိုင်တဲ့စိတ်ကိုမင်းမကြပါလို့တိုက်တွန်းခြင်းပါတယ်ဦးစင်းကိုလည်းပဲတွေ့ရင်ပြောကြပေါ့နော်အတ္တဓမ္မများကိုလည်းပဲတွေ့ရင်ပြောမှာပါပဲမတွေ့လဲပဲဦးစင်းတို့အွန်လိုင်းကနေတိုင်းနေတိုင်းစာလက်တင်နေတယ်ဆုံးမှလည်းပေးနေတာဖြစ်တဲ့တော့ဒီနေ့ပေါ်လာတာနေ့မှာတရားဝင်ဖိတ်ကြားလိုက်ပါတယ်။မြင်လို့ဖြစ်ဖြစ်ကြားလို့ဖြစ်ဖြစ်ယုံမှန်တန်တရားရှိလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့စိတ်ထဲမှာမတုံ့မတန်ရှိတာများကြုံခဲ့မယ်ဆိုရင်ပြောဖို့မမေ့ကြပါနဲ့။ဒီတိုင်းပါပဲတရားဓမ္မတွေရဲ့အပြုမှုအပြောဆိုအနေထိုင်အတွေးခေါ်တွေမှားတယ်လို့ထင်တဲ့အချိန်မှာလည်းဦးဇင်းတို့ပြောဖို့ဝန်လေးနေမှာမဟုတ်ပါဘူး။ဒါပေမဲ့ခွင့်တော်ပေးထားတာပေါ့နော်။အရှင်ဘုရားကြီးဒီလိုတို့ပြောပြပါလို့ပြောမှဥစဉ်တော့ပြောလို့ရတာเนาะပြောပြပါမပြောထားပဲနဲ့တော့ဥစဉ်ပြောလို့မရပါဘူးဒါပေမဲ့ထင်ပါတယ်ထင်ပါတယ်မဟုတ်တော်တော်လေးနည်းပါအမှန်တရားနဲ့တွေးရှိအောင်ကြိုးစားအားထုတ်တဲ့ပုံပုံတွေကအမှန်နဲ့သွားတာထုံးစံတဲ့ပုံပါပဲဒါပေမဲ့ကြုံရင်တော့ဥစဉ်တော့ပြောမှာပေါ့เนาะဒါကြောင့်မို့တက္ကသိုလ်မှာများအားလုံးကိုလည်းဖိတ်ကြားပါတယ်တက္ကသိုလ်မှာများအားလုံးကလည်းဥစဉ်ကိုဖိတ်ထားမယ်လို့ထင်ပါတယ်ပေါ့เนาะဒါထင်ပါတယ်ပဲပြောရတာကိုဗျထိတိုင်းတွေ့တာမှမဟုတ်တာကျော်ဝင်တော်စင်းတို့တတ်နံတလောက်ပြုပြင်ပြောင်းလဲပြောဆိုပြီးသွားမှာပါเนาะအဲအားလုံးပဲကျမ်းမှာချမ်းသာကြပါစေ